အန်ပြင်းနဲ့ဖက်စီပုံဖြစ်ပေါ်လာတဲ့တမန်ချင်းကိုပြောခင်မှာလက်ရှိကျွန်တော်တို့ဒီတောင်းနိုင်ငံရေးတိုင်ပင်ခံကော်မတီရဲ့တမန်ချောင်းကိုကျွန်တော်ရှင်းပြခြင်းနေပါလို့နော်ဒီတောင်းနိုင်ငံရေးတိုင်ပင်ခံကော်မတီ ကျွန်တော်တို့ဒီတောင်းနိုင်ငံရေးတိုင်ပင်ခံကော်မတီကလည်းဒီຫນွေဥတော်လိုင်းရေးနဲ့သူပေါ်ပေါက်လာတဲ့ဖက်ဒရယ်ယူနစ်တစ်ခုပဲဖြစ်တယ်။အဲဒီမှာပတူရီပါတလဲလို့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီ 55ပြည့်ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့စုဖွဲ့ကတော့3ခုနဲ့ကျွန်တော်တို့စုဖွဲ့ထားတယ်စုဖွဲ့ထားပြီးတော့ကျွန်တော်တို့ကဗာဒီလုတ်တလဲလို့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကလုပ်ငန်းစဉ်4ခုချမှတ်ထားပေးမှကျွန်တော်တို့အလုပ်လုပ်နေတာဟုတ်ပါတယ်ပထမတစ်ခုကတော့ကျွန်တော်တို့ဒီအာဏာသိမ်းတဲ့ကာလမှာကျွန်တော်တို့ဒီတောင်းဒေသကြာကာလပြည်သူ့အချုပ်ရေးလုပ်
အဲ့ဒါကတော့ကျွန်တော်ထင်တယ်ကျွန်တော်တို့ရဲ့ဒီနိုင်ငံရေးပြဿနာနဲ့အများကြီးသက်ဆိုင်မယ်လို့ကျွန်တော်တို့ယုံကြည်တယ်ကျွန်တော်တို့နိုင်ငံရေးစကားဝိုင်းအနေမှာကျွန်တော်တို့မဖြေရှင်းနိုင်ခဲ့ကြလို့ဒီလိုကျွန်တော်တို့ဖြေရင်းစစ်နဲ့ကျွန်တော်တို့တန်တရားလည်နေရတယ်နိုင်ငံရေးပြဿနာလို့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကဖက်ဒရယ်ပြဿနာလို့ကျွန်တော်တို့ပြောလို့ရတယ်
ပြင်ကျင်းမယ်ဆိုရင်တော့ဒီအကျဉ်းချင်းလဲအာဏာသိမ်းမှုတွေဖြစ်ခဲ့တယ်ထိခြားပါတဲ့ဒီနိုင်ငံရဲ့ပြည်ထနာကိုကျွန်တော်တို့ဖြေရှင်းတော့မယ်ဆိုရင်တော့ဖက်ဒရယ်စနစ်ကိုအခြေခံတဲ့နိုင်ငံရေးစနစ်နဲ့တည်ဆောက်ဖို့လိုတယ်ဖက်ဒရယ်ကိုထွားဖို့လိုတယ်အကဲရဲ့ဖက်ဒရယ်ထွားပြီဆိုရင်တော့ကျွန်တော်တို့ဖြေနယ်တွေမှာလည်းသူတတ်ဆိုင်တဲ့ဖြေနယ်ဖွဲ့စည်းပုံရှိဖ
Tamachello, Mbiokema, General Ga, Pajamo, Angbine, Percy, Tutambo, Lu at the Lelo, General Parma,
ဟုတ်ဆုံးပြင်းနေရမှာဖြစ်ပါတယ်ကျွန်တော်တို့မှာနှစ်ပေါင်းများစွာကြတဲ့ကျွန်တော်တို့အန်လူမျိုးတွေကတော့ကျွန်တော်တို့နိုင်ငံရေးရအောင်လူမျိုးရေးရပါကျွန်တော်တို့ခွဲခြားဆက်ဆံခံရတယ်ဖိနှိပ်ခံနေရတယ်ပြောရမယ်ဆိုနိုင်ငံရေးရကျွန်တော်တို့လူမျိုးတွေကိုအကာအကွယ်ပေးနိုင်ဖို့ねကျွန်တော်တို့တန်းတူရည်တူရှိတဲ့တောင်းပြနေက မရှိမဖြစ်ဖွဲ့စည်းတင်တယ်လို့ကျွန်တော်တို့ကယုံကြည်တယ်ကျွန်တော်တို့ကရှစ်တင်ရှစ်ထားတဲ့စံတမတ်ချက်အရဆိုရင်တော့ကျွန်တော်တို့ဖက်ဒရယ်ရတမတ်ထားတဲ့စံတွေရှိမယ်နောက်တစ်ခုကတော့နိုင်ငံရေးစပွဲဝိုင်းကနေမှထွက်လာမယ်ကျွန်တော်တို့စံတမတ်ချက်တွေရှိမယ်အဲ့ဒါကတော့ကျွန်တော်ထင်ပါတယ်ဒီနိုင်ငံရေးစပွဲဝိုင်းကနေမှထွက်လာမယ်စံတွေလည်းရှိမယ်ဥမာကျွန်တော်တို့ဒီအားလုံးမျိုးတွေကျွန်
ကျွန်တော်တို့ဒီမြန်မာနိုင်ငံမှာကျွန်တော်တို့တင်းတင်းလောက်ပဲလူရည်ကျွန်တော်တို့စီမံရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့တခြားတိုင်းသားတွေနဲ့မတူကွဲပြားတဲ့ကျွန်တော်တို့ဘာသာစကားတွေရှိတယ်ပြီးတော့ကျွန်တော်တို့ရှင်ကျေးမှုတွေရှိတယ်ဒလိထုံနှန်းတွေရှိတယ်ဒါကတော့တခြားတော့တိုင်းသားလူမျိုးတွေနဲ့မတူညီကွဲပြားတဲ့ဟာတွေကျွန်တော်တို့စီမံပြေဆုံးရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့မှာခိုင်မာတဲ
Yoluyare. Tajamulu, General De Ambinega, Shigo, Shipulu Adelu, Genoruga, Pione Yanchin Pipare. Chenoro di Angbin and Percibon Chicken Umbri, a can up in General Benjime, you know, Cambangaro, Sana Canchime, Pomagaro, they are Nasakono Kushime. Ma can't imagine, you know, General did Angbine, we did Alacanari, General Piatanare, Ma can't imagine, you know, General di Queen Yabine and Petta de Hari, Tawin and Petta de Hari, General Piatanara Chide, Candon Garo General di, Tambin and Percibon, Blue Bones and Percy Jamless, or General Tatin Tare, Can Lake Garo di Ubri Puyi. ခန်းကားကတော့ကျွန်တော်တို့ဒီအုတ်ချုပ်ရေးခန်းချောက်ကတော့ဒီတရားစီရင်ရေးခန်းကုမကတော့ကျွန်တော်တို့အံပင်နဲ့တားဖြစ်ချင်းဆိုတဲ့အခန်းလေးကျွန်တော်ထည့်သွင်းရေးဖတ်ထားပါတယ်နောက်တစ်ခုကတော့ကျွန်တော်ရခန်းရှိကတော့ကျွန်တော်တို့ဒီတောင်ပင်ရဲ့ခကွယ်ရေးနဲ့လုံခြုံရေးပိုင်းတွေမှာကျွန်တော်ထည့်သွင်းရေးထားတယ်ခန်းကိုကတော့ဒီအရေးပေါ်ခြေနေမျိုးမှာဆိုရင်ဘလိုမျိုးပုံစံလောက်သွားမလဲခန်းတစ်
pinsin me so yin lo blue pong san ne pinsin lo ya de le so de athat twin yee tha ba de khan san ne ka raw chano lo athwe twe pya than che so yin ma chano lo ga the twin ma yee swae tha ba de chano lo pyan chi me so yin lo taung pi ne chano lo ti sao pi bi de taung pi ne phase pong che kan upri ko chin thong mi so yin lo cha tain da de twa ma shi ma phit the twin bi ma sin sa ya me a pai de khu phit de taung pi ne phase pong che kan upri ko pyan chi me so yin le chano lo cha do tain da de twa the twin pya than da la shi ba de a de ga ha ga do chano pyan chi yin chano lo ga di a khan ne na khan thong ma pa ba de hu ma khan ne ma so yin le di a khwin ye pai ne pat tat da ha so yin le chano lo a long ga dan du nyi mya khan sa khwin shi de so de ha ga le chano lo ရေးဆွဲပြထန်ထားပါတယ်ဥမာခန်းသုံးပုံမှန်40ခုမှာဆိုရင်တော့ကျွန်တော်တို့လူလူနည်းစုတိုင်းသားတွေအတွက်ပုံမှန်တက်တက်အထက်သွင်းရေးဖွဲ့ထားတာရှိပါတယ်ဥမာလူဦးရေဘယ်လောက်ရှိရင်ဟိုမှာကိုပါအုပ်ချုပ်ခွင့်ရနေပေးမယ်ဖိုင်ဆိုင်မှုမှာဆိုရင်လည်းဒီတခြားသောတိုင်းသားတွေရဲ့ရိုးရာထုံးတန်းစင်လာရပိုင်ဆိုင်မှုကိုအတိမတ်ပြုထားတဲ့ပိုင်းတွေမှာအများကြီးရှိပါတယ်ဒါကတော့တခြားသောတိုင်းသားတွေအတွက
အဲ့တော့ဒီအခန်းအဖြစ်ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့ဒီကျွန်တော်တို့ဒီတောင်းပြည်နယ်ဖွဲ့စည်းပုံခြေခံခုပြည်မှာကတော့ကျွန်တော်တို့ပါတီစုံဒီမိုကရေစီစနစ်ပေါ့လေနော်ဒီနဲ့ဒါကတော့ကျွန်တော်တို့နိုင်ငံရေးစနစ်တစ်ခုဖြစ်တယ်အဲ့ဒီဟာကဘာကြောင့်မလို့ကျွန်တော်တို့ထက်သွင်းပြီးမှတုံးဆွဲရတယ်လို့ပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီဒီမိုကရေစီစနစ်မှာကကျွန်တော်တို့
general democracy. Mabe, she did a body, not a jamo generoga, disenego, chindon, melo, possible chicken, we read my bad and have a but no mule name, low BB lays or reboma. General Pianji mess, no mule, chomu ne lao rock, general Pizuabi, a namsa, mento, namkam muse, namdu chome, bolino, adding mule nerido, general conlo, low Pizuabi, chan she the mule nerimas and let general a chain bay and bay the lo generoga, she said low topo general yard habare. Taang de talo general, the matare niare, a colon rock.
ကျွန်တော်တို့ကလုတ်သွားမယ် ဒီပုံမှန်ပြည်သူလူထုအဲဒီပုံမှန်ကိုဘယ်လိုမျိုးပြင်ဆင်ခြင်းတလဲဥပမာဘဲစာကြောင်းအသွားလာတွေပြင်ဆင်ခြင်းတလဲဆိုတဲ့ဟာတို့စီကအကြံဉာဏ်တွေတို့စီကဖြည့်ဆွတ်ချက်တွေတို့စီကအကြံပြုမှုတွေကျွန်တော်တို့ကဟာတော့ပြီးမှသွားယူတယ်ဒါကတော့ကျွန်တော်တို့ပြည်သူတွေကနေမှာဖူပေါင်းပါဝင်တဲ့အပိုင်းဖြစ်တယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီပြည်သူစီကတက်လာတဲ့ကျွန်တော်တို့အကြံပြုချက်မှန်သမျှတွ
တို့ခုကတော့ဒီ constitutional seminar အဆင့်တိကျွန်တော်တို့ကလုပ်ဖို့ရှာထားပါတယ်အဲ့ဒီချိန်မှာဆိုရင်တော့ကျွန်တော်တို့ဒီအလှပန်းဆောင်ပါဝင်တဲ့ကျွန်တော်တို့ဒီတန်းနိုင်ငံရေးမှာအဆင့်တစ်ဆိုင်လှုပ်ဆောင်နေတဲ့ခေါင်းဆောင်တွေအားလုံးကျွန်တော်တို့ကဖိတ်မယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီဥပဒေပိုင်းဆိုင်ရာတက်ကြွနဲ့ကျွန်တော်တို့ဆရာတွေပုံကိုယ်တွေကိုကျွန်တော်တို့ဖိတ်ပြီးမှဒီဖက်စီပွန်ချေခံဥပဒေကိုပြန်လည်တုံ့တက်မယ်ပြန်လည်ပြင်ဆင်မယ်ပြန်လည်ရေးဆွဲမယ်ပြန်လည်ပြီးမှကျွန်တော်တို့ကစရုပ်ထမှုကျန်းဖြစ်သွားမလားဒါမဟုတ်ဘူးဆိုရင်တော့အတည်ပြုနိုင်တဲ့အဆင့်အထိကျွန်တော်တို့သွားမလားဆိုတာကတော့ကျွန်တော်တို့ဒီတိုင်းနိုင်ငံတိုင်းပြည်ခိုင်ကော်မတီရဲ့လုပ်ငန်းစဉ်တွေပဲဖြစ်ပါတယ်ပေါ့ကျွန်တော်ထင်ပါတယ်အဲ့အချိန်မှာဆီမီနာတစ်ခုကျွန်တော်တို့ပြီးသွားပြီဆိုရင်ကျွန်တော်တို့အတည်ပြုနိုင်မယ်ဘယ်အချိန်မှာကျွန်တော်ကျင့်သုံးသွားမလဲဆိုတဲ့ဟာလဲတခါတည်းဆွေးနွေးနိုင်မယ်လို့ကျွန်တော်ကယုံကြည်ပါတယ်ဟုတ်ကဲ့အများအားဖြင့်ကတော့ကျွန်တော်တို့ကအားရကျင်းနေမှုရှိတယ်ထို့ပေမဲ့လည်းကျွန်တော်တို့ကအားရတဲ့နေရာတွေမှာရှိသလိုကျွန်တော်တချို့နေရာတွေမှာကအားနေတဲ့ဟာတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်သူတွေကဒီဥပဒေစကလုံးနေနဲ့စိတ်ကြရတယ်ပေါ့လေနော်။တချို့တော့နေရာတွေမှာကဒီဥပဒေပိုင်းဆိုင်ရာတက်ကြွတဲ့သူတွေရှိတယ်။ဒါပေမဲ့လည်းတချို့တော့နေရာတွေမှာကဒီလိုဥပဒေပိုင်းတွေမှာအားနေတဲ့ဟာတွေရှိတယ်။အဲ့ဒီအချိန်မှာကျွန်တော်တို့တွားရောက်ဆွေးနွေးတဲ့အချိန်မှာဒီလိုအားနေချက်လေးတွေတော့ရှိပါတယ်ခင်ဗျ။အကုန်လုံးပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့အားရကျင်းနေပါတယ်။သူတို့စီကထက်လာတဲ့အကြံဉာဏ်တွေပြန်ကြည့်မယ်ဆိုရင်တော့ဟုတ်ကဲ့ပါဟုတ်ကျွန်တော်ထင်ပါတယ်အတီးပြုတ်တဲ့အပိုင်းကတော့သူကနှစ်ပိုင်းရှိမယ်ပေါ့လေနော်ဥမာကျွန်တော်တို့တစ်ခုကကျွန်တော်တို့ဒီဖက်စစ်ပုံခြေခံဥပဒေကိုတီးပြုတ်တဲ့ချိန်မှာပြည်သူတွေအားလုံးပါဝင်နိုင်ဖို့အတွက်ကျွန်တော်တို့ကဒီပြည်သူဆန္ဒခံယူပဲကျွန်တော်တို့လုပ်မလားဒါမှမဟုတ်ဘူးဆိုရင်တော့ပြည်내တစ်ခုလုံးမှာအားလုံးပါဝင်နိုင်တဲ့ကျွန်တော်တို့တိုင်းပြည်ပြည်ပြုလူမျိုးပုံစံလွတ်တော်လူမျိုးပုံစံကျွန်တော်တို့ခေါ်မှတီးပြုတ်မလားကျွန်တော်ထင်ပါတယ်ဒါကတော့ကျွန်တော်တို့အနိုင်ငံရေးတိုင်ပင်ခံကော်မတီထဲမှာပြန်မှဆွေးနွေးရမယ်။ရထားတာလည်းရှိပါတယ်။ပြောရမယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံရေးအရသုံးတရပြောင်းလဲဖြစ်ခဲ့ရင်တော့ကျွန်တော်တို့အစုဖွဲ့တီးတီးခေါင်းဆောင်တီးတီးအလွှာပေါင်းစုံတီးတီးခေါင်းဆောင်တွေပါဝင်နိုင်အောင်ကျွန်တော်တို့ကဖိတ်ကြားပြီးမှဥမာဒီညီလာခံတစ်ခုလိုမျိုးပုံစံလုပ်မလား။ဒါမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ကပြောရမယ်ဆိုရင်တော့ဒီကျွန်တော်တို့ဒီအားအမျိုးသားညီလာခံတားအမျိုးသားတွေကိုကိုစားပြုနိုင်တဲ့ညီလာခံတစ်ခုအထိကျွန်တော်တို့ကပြုလုပ်ပြီးမှဒီဖွဲ့စည်းပုံခြေခံဥပဒေကိုအတည်ပြုမလားဆိုတဲ့အပိုင်းနေမှာတော့ကျွန်တော်ထင်ပါတယ်ကျွန်တော်တို့ဒီတားနိုင်ရေးတိုင်ပင်ခံကော်မတီ TPCC မှာဒါတွေအားလုံးကယာထချက်တွေအကုန်လုံးရှိပြီးသားလို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ဒါကတော့ကျွန်တော်ဒီမှာလဲရှေ့လျှောက်ဒီနိုင်ငံရဲ့နိုင်ငံရေးအကြောင်းလေးပုံမှန်လေးအများကြီးမြည်ပါလိမ့်မယ်ပြီးတော့ကျွန်တော်တို့ဒီတာမျိုးတိုင်းဒီမှာဥဆောင်နေတဲ့ကျွန်တော်တို့ကောင်းဆောင်ကြီးရဲ့ဆုံးဖြတ်ပုံမှန်လေးအများကြီးမြည်ပါလိမ့်မယ်အဲ့လိုကျွန်တော်ယူဆက်တဲ့နိုင်ငံတော်ကြီးကျွန်တော်တို့တည်ဆောက်မယ်အကုန်လုံးကျွန်တော်တောင်းပြနေတဲ့တည်ဆောက်ပြီးဒီတောင်းဖက်စစ်ပုံခြေခံဥပဒေကိုလည်းကျွန်တော်ဒီပြုသွားပြီတကယ်ကျင့်သုံးသွားပြီဆိုတော့ကျွန်တော်ဒီမှာလည်းကျွန်တော်တို့ဒီထောင်ပြည်နယ်မှာနေထိုင်တဲ့ကျွန်တော်တို့ပြည်သူလူထုတွေကကျွန်တော်တို့ဒီအခြေခံလူခွင့်ရေးတွေအပြည့်အဝခံစားခွင့်ရှိမယ်ပြီးတော့ကျွန်တော်တို့ဒီပြည်နယ်ဖက်စစ်ပုံရဲ့အကာအကွယ်တွေလည်းရယူပိုင်ခွင့်တွေရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်တကယ်ကျင့်သုံးသွားပြီဆိုရင်ပေါ့လေနော်ဆိုပြောချင်တာကတော့ကျွန်တော်တို့ဒီနိုင်ငံကမွန်ကျနေတဲ့ကျွန်တော်တို့ကာလဖြစ်တယ်ဒီလိုအာဏာသိမ်းတဲ့ကာလမှာကျွန်တော်တို့ပြည်သူတွေအတိဒုက္ခရောက်နေကြတယ်ကြုံတွေ့နေရတယ်ကိုဗစ်ရောဂါကတမျိုးကျွန်တော်တို့ဒီမအားလားကုဆောင်တဲ့ကျွန်တော်တို့ဒီစစ်တပ်ကတပုံပေါ်နေနော်ကြုံပြရတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေစင်ဒဆိုင်ယူဆိုင်ပါပြီးတော့ကျွန်တော်တို့ဒီတိုင်းပြည်လုံးကျွန်တော်တို့ဒီစစ်အာဏာရှင်စနစ်ဖျောက်ချဖို့တော်လှန်နေတဲ့အချိန်မှာ
chamber is the gala to Anna Timiebo to Low me, mamma. Low that she, my general, don't be do the good to Anyama Mohu. Had a jumbo, general be do the same as I use I am a P. Pinu Uton and Yema. Cotana and a begani. He said Anna, she is in the Pil Chapo to Wimuton and Java. I look to know. He died. Hello, who's in the bar? Chama Chanda Java, say, go be Sibema, give me Java. She's in the idea.